ကဲအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပေါ့နော်အိမ်မှာနေပြီးတော့အလုပ်လုပ်လို့ရတဲ့ website လေးတစ်ခုနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ကဒီ GramFree မှာအလုပ်လုပ်မယ်ဆိုရင်ကိုယ်မှာinternet ရှိဖို့လိုတယ်နောက်တစ်ခုကကွန်ပျူတာတစ်လုံးရှိဖို့လိုတာပေါ့နော်ဒါဆိုရင်အိမ်မှာနေရတဲ့ဒေါ်လာတွေဝင်ငွေတွေရှာလို့ရပြီဖြစ်ပါတယ်ကဲဒီသင်ခန်းစာကိုမစားတင်ခင်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ငယ်ချင်းတွေအတွက် like and share လေးဖြင့်အားပေးခဲ့ပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့အိမ်မှာ Wi-Fi လေးရှိတယ် internet ရှိတယ်ကွန်ပျူတာတစ်လုံးရှိတယ်ဆိုရင်နိုင်ငံခြား website တွေမှာအလုပ်လုပ်လို့ရပြီဖြစ်ပါတယ်အိမ်မှာနေရတဲ့ပေါ့နော်ကဲကျွန်တော်ရဲ့အတူဒီ GramFree မှာ sign up လုပ်မယ်ပေါ့နော် sign up လုပ်ဖို့အတွက်ဒီဘက်မှာ sign up ဆိုတာရှိတယ်ဒီဘက်မှာဆိုရင် sign in ဆိုတာရှိတယ်ပေါ့နော်ကိုကတခါမှ sign up မလုပ်ရသေးဘူးဆိုရင်တော့ sign up လုပ်ပေးဖို့တောင်းဆိုပါတယ်တကယ်လို့ကိုက sign up လုပ်ပြီးပြီကိုက sign up လုပ်ပြီးသားရှိတယ် GramFree account တစ်ခုရှိတယ်ဆိုရင်တော့ sign in ဝင်လို့ရတယ်နော်ကျွန်တော်တို့က sign up အရင်လုပ်မယ် sign up လုပ်တဲ့အခါမှာကိုကဘယ်လိုပုံစံမျိုးနဲ့လုပ်မလဲ Facebook နဲ့လုပ်မလားသို့မဟုတ် continue with Google နဲ့လုပ်မလားပေါ့နော်ကျွန်တော်ဒီနေရာမှာ Google Facebook ကတိတ်မသုံးဘူးဆိုတော့ Google နဲ့ပဲကျွန်တော်တော့ပါမယ် Google ပေါ့နော်ကဲဒါဆိုရင်တော့ Google ကကိုမှရှိတဲ့ email တစ်ခုခုကိုရွေးပေးလိုက်ပေါ့နော်ကျွန်တော်မှဆိုရင်ဒါ email လေးတွေအများကြီးရှိတာပေါ့နော်အဲ့ဒီကမှကျွန်တော်ကဒီ MCK sharing ဆိုတဲ့ email နဲ့ပဲကျွန်တော်ကအသုံးပြုမယ်ပေါ့နော်အဲ့လိုမဟုတ်ဘူး email မရှိဘူးဆိုရင်တော့ email အသစ်ဖွင့်ပေးရမှာဖြစ်ပါတယ် email Gmail account တစ်ခုကိုဘယ်လိုဖွင့်ရမလဲဆိုတဲ့သင်ခန်းစာလေးတွေကအရင်ဗီဒီယိုသင်ခန်းစာပိုင်းလေးတွေမှာကျွန်တော်ရှင်းပြထားတာအများကြီးရှိပါတယ်เนาะအဲ့မှာဝင်ကြည့်လိုက်ပေါ့နော်ကြည့်ဒါဆိုရင်ကျွန်တော်ကဒီမြန်မာကွန်ပျူတာ 29@gmail.com နဲ့ပဲဝင်ပါမယ်ကြည့်ဒါဆိုရင်အခုရှိမှဆိုရင်တော့သူကဒီ GramFree website ထဲကိုရောက်သွားပြီပေါ့နော် GramFree website ထဲကိုရောက်သွားတဲ့အခါမှာကျွန်တော်ကစားနေတာကြတော့ဒီနေရာမှာကျွန်တော်အလုပ်လုပ်နေတာကြတော့ level 5 ထိရောက်သွားပြီပေါ့နော်level 5 ထိရောက်သွားပြီဆိုတော့အခုမှစတင်ပြီးမှအလုပ်လုံးမဲ့လူကတော့ level 1ကနေပြီးတော့စားရမှာဖြစ်ပါတယ်ဒါကြတော့ dashboard ရှိမယ်ဒီ GramFree မှာဆိုရင် dashboard ရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် free ရှိမယ်deposit ရှိမယ်ပေါ့နော် dashboard ကကြတော့ဒီဟာလေးတွေကိုသူကပြောပြထားတာပေါ့နော်ကိုမှအခုရှိနေတာကြတော့ gram ဘယ်လောက်ရှိလဲဆိုတော့ 27.6 gram ရှိတယ်ပေါ့နော်1 gram ကိုဘယ်လောက်ပေးလဲဆိုတော့4.03 price ပေးတယ်ပေါ့နော်ဒေါ်လာပေးတယ်ကိုမှ1 gram ရှိလို့ရှိရင်$4ရမယ်10 gram ရှိလို့ရှိရင်$40ဒါ29 gram ရှိတဲ့အတွက်ဒေါ်လာ100ကျော်လောက်ရှိတာပေါ့နော်အဲ့လိုမျိုးပဲသတ်မှတ်ရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ dashboard ကိုနည်းနည်းကြော်လိုက်မယ် free ကိုတော့လိုက်မှာပေါ့နော် free ပေါ့နော် free ကိုဝင်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့အတွက်အလုပ်ကဘာရှိနေလဲဆိုတော့ဒီဘက်မှာ row ဆိုတဲ့အလုပ်တစ်ခုရှိတယ် row time to row ပေါ့နော် row ကကြတော့ဘာလို့ရတာလဲဆိုတော့ cancel နဲ့သဘောမျိုးဖြစ်ပါတယ်ကျွန်တော်တို့ row လိုက်တဲ့အခါမှာဒီ row ကိုနှိပ်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ရဲ့ row number ကဘယ်လောက်မှဝင်လဲပေါ့နော်1000ဝင်လို့ရှိရင်1000 gram ရမယ်အဲ့လိုဆိုရင်1000 gram ရလို့ရှိရင်တော့ဒါဒေါ်လာအများကြီးဖြစ်တော့တာပေါ့နော်ဒေါ်လာအများကြီးရတော့တာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့က1000 gram ကိုဒေါ်လာ4000ကျော်လောက်ရတာပေါ့နော်သူက4နဲ့မြောက်လို့ရှိရင်ပေါ့နော်ကဲဒါဆိုရင်အခုကျွန်တော်တို့ကဒီ website မှာအလုပ်စားလုပ်တော့မယ်ဆိုရင်နံပါတ်1အလုပ်က free ပါနံပါတ်1အလုပ်က free ကိုတော့မယ် free panel ကိုတော့မယ်ပေါ့နော် free tab ကိုတော့မယ်ပြီးရင်ဒီမှာ row ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ် row ကိုတစ်ချက်နှိပ်လိုက်တာနဲ့သူကဒီနေရာမှာနံပါတ်လေးတွေသူကတော့နေမယ်အဲ့နေရာမှာကျွန်တော်တို့ရဲ့အလုပ်က you win 0.1 gram ရတယ်ဖြစ်ပါတယ်เนาะဒါဆိုရင်တော့ကျွန်တော်တို့ကဒီ next row ကဘယ်အချိန်လောက်လောက်အောင်မလဲပေါ့နော် next row ကကြတော့နောက်ထပ်တစ်နာရီကြာလို့ရှိရင်တစ်ချိန်နှိပ်ပေးရမယ်အဲ့လိုဆိုရင်သူမေးပေါက်တဲ့ဟာလေးတွေကိုကျွန်တော်တို့ဒီမှာကိုနံပါတ်ကဘယ်နေရာရောက်လဲပေါ့နော်1000နေရာရောက်လား998နေရာရောက်လားပေါ့နော်998နေရာရောက်လို့ရှိရင်တော့1 gram ရမှာပေါ့နော်ကဲအခုကကြတော့ကျွန်တော်တို့က92နေရာမှာပဲရောက်တဲ့အတွက်ဒီ 0.1 gram ကိုရတယ်ပေါ့နော် 0.1 gram ကဲဒါဆိုရင်တော့ဒါကကြတော့တစ်နေ့မှာ9ခါလှည့်ပေးရတာဖြစ်ပါတယ်4ခါ9ခါလောက်ကိုဒီ
roll လှစ်ပေးရတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကကန်ကောင်းလို့ရှိရင်တစ်ခါတည်းနဲ့လေဒေါ်လာ4000ရနိုင်တယ်သို့မဟုတ်ဒီနေရာမှာဆိုရင် 0.1 gram ရနိုင်တယ်ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့နောက်ထပ်အလုပ်တစ်ခုကဒါနံပါတ်1အလုပ်ပေါ့နော် roll ရတဲ့အလုပ်ပေါ့နော်နံပါတ်2အလုပ်ကြတော့ကျွန်တော်တို့ကဒီ smart contract ဆိုတဲ့ဟာလေးတော့မယ်နော်နံပါတ်2အနေနဲ့ smart contract tab ကိုနှိပ်လိုက်တဲ့အခါမှာကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီနေရာမှာကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ smart contract ကိုတော့မယ်ပေါ့နော် smart contract မှာဆိုရင်တော့ကျွန်တော်တို့ကဒီနေရာမှာဒီ text ကိုနှိပ်လိုက်တဲ့အခါမှာကြတော့plus 0.3 gram ရမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ text ကိုတစ်ချက်နှိပ်မယ်ဒီနေရာကိုကြည့်ထားမယ်ဒီနေရာလေးကိုကြည့်ထားမယ်ကျွန်တော်တို့ level 5ကိုရောက်နေတဲ့အတွက်ဒီ84နေရာမှာရှိတယ်နော်100ပြည့်လို့ရှိရင် level 6ကိုတော့မယ်ပေါ့နော်သူကလောက်တာကြာလာလို့ရှိရင်ရောက်ပိုင်ခွင့်ကပိုများလာတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကဒီ text plus ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ်ဒီမှာ84ဖြစ်နေတယ်အဲ့က84ကနေပြီးတော့86ကိုပြောင်းသွားတယ်တော့အစင်တစ်ခုတိုးသွားပါပေါ့နော်ပြီးရင် sign ကိုဝင်မယ် sign လုပ်လို့ရှိရင်ဘယ်လောက်တိုးမလဲကြည့်ထားမယ်လက်မှတ်ထိုးရတာပေါ့နော်ပြောမှဆိုရင်နော် sign လုပ်လို့ရှိရင်ဘယ်လောက်တိုးမလဲဆိုတာကြည့်မယ်ဒီနေရာမှာ86ကနေပြီးတော့ဘယ်လောက်တိုးလာမလဲ61ဖြစ်တော့တယ်61ဖြစ်တော့ပေါ့နော်ကဲပြီးရင်တော့နောက်ထပ်ဒီမှာအောက်မှာလေးကျန်သေးတယ်နော်ဒီမှာအောက်မှာ contract တွေအများကြီးကျန်သေးတယ်ကဲဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ confirm ကိုနှိပ်မယ် yes ကိုနှိပ်မယ်62ဖြစ်တော့ပြီဒီမှာ level ကနေပြီးတော့5ပဲရှိသေးတယ် confirm ကိုတော့မယ် yes ကိုနှိပ်မယ်63ပြီးရင်ဒီဘက်မှာဆိုရင် confirm ကိုနှိပ်မယ် yes ကိုနှိပ်မယ်94နောက်ထပ်တစ်ခုတော့မယ် confirm ကိုနှိပ်မယ် yes ကိုနှိပ်မယ်95ကဲဒါဆိုရင်နောက်ထပ်အလုပ်တစ်ခုကဒါကြတော့ဒုတိယအလုပ်ပထမအလုပ်ကကြတော့ကျွန်တော်တို့ free roll ရတဲ့အလုပ်ဖြစ်ပါတယ်ဒီ roll ရတာပေါ့နော်တနားရီတစ်ခါ roll ပေးရတယ်ကဲပြီးရင်ကျွန်တော်တို့ကနံပါတ်2ကကြတော့ smart contract အလုပ်ပါ smart contract ကအခုနကကျွန်တော်လုပ်ပြတော့တဲ့အတိုင်းလုပ်ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့က grand တွေတိုးလာမယ် level တွေမြင့်လာမယ်ပေါ့နော်ပြီးရင်နောက်ထပ်တစ်ခုက video ကြည့်ပေးရတဲ့အလုပ်ဖြစ်ပါတယ် video ကြည့်လို့ရှိရင်လေသူကဒီမှာ grand ရတယ်ဒီဘက်မှာလည်း grand ရတယ် level ကလည်းတိုးတယ်ပေါ့နော်ကဲကျွန်တော်တို့ကဒီအခုလောလောဆယ်တရက်ကိုသူက video 3ခုစီရှာပေးတာပေါ့နော်ကျွန်တော်တို့ဒီမှာ video 3ခုရှိတယ်အဲ့ဒီ video တစ်ခုဟာ1 minute Hello guys, stop saying yes no money, yes no money. There are million legit ways of making money nowadays online. You can use your smartphone or your computer, your system. Let me introduce you to a platform that is really playing. GramFree is the legit website that is rocking now. Stay away from cybercrime. Let's join GramFree guys. With GramFree, you only have a free sign up. You don't have to deposit money for your sign up. With your email address or your Facebook account, then you can sign up on GramFree. GramFree is the show way. GramFree is the future. 5 clicks in a day, and we have again smart contracts, free rolls like 5 times in a day. And when you watch video, you can do a video as well the way I'm doing. When your grams reach 500, then you Today I want to talk about the GramFree project. I have been in the development of the project since its launch, participating in the process of earning funds in this project as a client. Grand ထုတ်လို့ရတယ်ပေါ့နော် grand 900ပြည့်လို့ရှိရင်သူကပတ်စံဘယ်လောက်ရလဲဆိုတော့ဒေါ်လာ2000နီးပါးလောက်ရတာပေါ့နော်မြန်မာငွေနဲ့ဆိုရင်တော့ဒါဆိုရင်အခု100ကို1,80,000ဆိုတော့1000ကို18သိန်း2000လောက်ရတာပေါ့နော်အဲ့လိုမျိုးတွေကဲဒါဆိုရင်ဒါမျိုးလေးတွေပတ်စံဒေါ်လာဝင်ငွေအများကြီးရဖို့အတွက် level ကအများကြီးဖြစ်ရမှာပေါ့နော်
36 level 30ခွန်38အဲ့လိုမျိုးတွေဖြစ်မှတာလျင်ကျွန်တော်တို့ကအဲ့လိုမျိုးဝင်ငွေလောက်ကိုရရှိမှာဖြစ်ပါတယ်ဒါဆိုရင် level မြင့်ဖို့ကြတော့ရေရှည်လုပ်ပေးရမှာဖြစ်ပါတယ်နည်းနည်းချီပြီးတော့လုပ်ပေးရမှာပေါ့နော်5 6လတစ်နှစ်ပေါ့နော်အဲ့လိုမျိုးလုပ်ပေးရမှာဖြစ်ပါတယ်ဒီနေ့လုပ်ဒီနေ့ပတ်စံမရပါဘူးနော် For 2 months, in my opinion, the project really showed that an ordinary user can be trusted in the project, and there is no need to be afraid of risks. Since in ကဲဒါဆိုရင်နှစ်ခုကြည့်ပြီးသွားပြီဆိုတော့60ခွန်အထိရောက်သွားပြီနော်ပြီးရင်ကျွန်တော်တို့က watch ကိုတစ်ချက်နှိပ်ပါမယ် watch နောက်ထပ်ဗီဒီယိုတစ်ခုကြည့်မယ်ပေါ့နော်အဲ့လိုဆိုရင်နောက်နေ့ဆိုရင်သူက level 6ကိုရောက်တော့မှာဖြစ်ပါတယ်ဒါကြောင့် level 5ပဲရှိသေးတာပေါ့နော်ကျွန်တော်တစ်ခုကြည့်ပါမယ် Hi guys, today I would like to talk about a new online project called GramFree. What is GramFree? GramFree is an online cryptocurrency project which allows you to earn money without deposit. You sign up using your Google account, your Gmail account, or your Facebook account. No deposit is required. You earn money. သူဗီဒီယိုကြည့်ထားတာ156ခုရှိနေပြီနော်ဒီမှာ invited လောက်ထားတာ63ယောက်ရှိတယ်နောက် row တာ443ခါရှိတယ်ပေါ့နော် smart contract က98ခါရှိတယ် in the form of grams. You do daily tasks such as you do free roll, which is 5 free roll per day per hour. You watch 3 videos. ဒီနေ့မှာကျွန်တော်တို့ row 5ခါလုပ်လို့ရတယ်အခုကျွန်တော်တစ်ခါလုပ်ပြီးပြီဆိုရင်နောက်ထပ်4ခါကျင်တယ်အဲ့လိုဆိုရင်ဒီ level ကကျွန်တော်တို့ကိုဒီနေ့မှာပဲ level 6ကိုရောက်တော့နိုင်တာပေါ့နော်အခုလောဆိုတော့ level 5ပဲရှိသေးတာပေါ့နော်အဲ့လိုဆိုရင်ဒီမှာ68ဖြစ်သွားပြီ68ဆိုရင်ကျွန်တော်တို့နောက်ထပ်4ခါ row ဖို့ကျန်သေးတယ်ဒါဆိုရင်2ခါ row လိုက်တာနဲ့ဒီမှာ68 99တက်ရဖြစ်သွားတယ်အဲ့ဆိုရင်နောက်ထပ်2ခါ row လို့ရှိရင် level 6ကိုတက်တော့မှာပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့သိထားမယ့်အချက်ကအခုအလုပ်လုပ်တဲ့အဆင့်တွေကိုကျွန်တော်တို့သိပြီနော်ပထမဆုံး free မှာ row မှာပြီးရင်ဒီ smart contract မှာကျွန်တော်တို့smart contract မှာအလုပ်လုပ်မယ်ပြီးရင် video 3ခုကြည့်မယ်ဒါကကြတော့တစ်နှစ်တာအလုပ်ပေါ့နော်နောက်ထပ်တစ်ခုကကြတော့ lottery ပါ lottery ဆိုတာကကြတော့ကျွန်တော်တို့ကန်ဆန်းတာပေါ့နော်ကန်ဆန်းတဲ့အခါမှာကျွန်တော်တို့ lottery ကအခုကျွန်တော်ကန်ဆန်းထားတဲ့ဟာတွေကအများကြီးရှိနေတယ်ဒါမှဒီမှာ win amount ကပြောမယ်ဆိုရင်ကန်မထူးပေါ့နော်မနိုင်ဘူးပေါ့နော်ပြောမယ်ဆိုရင်ကဲဒါဆိုရင်ကျွန်တော်တို့တစ်ခါလောက် lottery ထီထိုးမယ်ပေါ့နော်ပြောမယ်ဆိုရင်ပေါ့နော်ကဲအဲ့မှာကျွန်တော်တို့က1 gram ဖို့ထိုးလို့ရတယ်2 gram ဖို့ထိုးလို့ရတယ်ကျွန်တော်တို့ကစုစုပေါင်းရှိတာ available balance ကဘယ်လောက်ရှိလဲဆိုတော့ 26.8 gram ရှိတယ်ကျွန်တော်တို့တွေတစ်ခါထိုးလို့ရှိရင်1 gram ရောတယ်ပေါ့နော်ကျွန်တော် bind လိုက်မယ်ဒီနေရာမှာဒါဆိုရင်25ပဲကျန်ခဲ့မှာပေါ့နော်တစ်ခါဝယ်လိုက်တဲ့အခါမှာသူက1 gram ဖြတ်သွားတယ်ကဲအဲ့လိုဆိုရင်ဒီနေရာမှာသူကကြည့်မယ် available balance ပေါ့နော်ဒီနေရာမှာကဲဒါဆိုရင်တော့ကျွန်တော်ဒီမှာတစ်ခါဝယ်လိုက်မယ်ဒါကြတော့အဖြေကြတော့သူကနောက်နေ့မှအဖြေရမှာဖြစ်ပါတယ်ဒါမဲပေါက်မပေါက်ပေါ့နော်တကယ်နိုင်မနိုင်ပေါ့နော်ကဲဒါဆိုရင်အခုကျွန်တော်တို့ဒီနေရာမှာနောက်ထပ်တော့ကြည့်ရမယ့်နေရာကြတော့ withdraw ကိုတော့ကြည့်မယ်နော် withdraw မှာကြတော့ကျွန်တော်စုစုပေါင်းကကျွန်တော်မှရှိတာကြတော့ 24.8 gram 27.8 gram ရှိတယ်ပေါ့နော်အဲ့ဒါကိုအမြောက်လေးနဲ့မြောက်လိုက်လို့ရှိရင်ကိုမှရှိတဲ့ဒေါ်လာပေါ့နော်ဒါကြတော့ pending balance ကြတော့ကျွန်တော်တို့ဒီ grant ထည့်ပေးဖို့ pending ဖြစ်နေတဲ့ဟာပေါ့နော်စောင်းဆိုင်နေတဲ့ဟာလို့ပြောတယ်ပြီးရင်ကျွန်တော်တို့ကဒီ GramFree မှာပတ်စံထုတ်ဖို့အတွက် gram 900ပြရမှာပေါ့နော်အဲ့ဒါကြတော့ဘယ်မှာတော့ကြည့်ရမလဲဆိုရင်ဒါကြတော့gram 900ပြမှကျွန်တော်ထုတ်လို့ရမှာဖြစ်ပါလားနော်တ gram ကို$4ရှိတာပေါ့နော်$4ဆိုရင် gram 900ဆိုရင်$2000ပြမှတာလင်သူကထုတ်ပေးတာဖြစ်ပါတယ်နော်ကဲဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ withdraw မှာပတ်စံထုတ်တဲ့အခါမှာဘာနဲ့ထုတ်လို့ရမလဲဆိုတော့ Bitcoin
Bitcoin ဆိုတဲ့ currency ပေါ့နော် Bitcoin ဆိုတဲ့ဟာနဲ့ထုတ်လို့ရမယ် Ethereum နဲ့ထုတ်လို့ရမယ် Mastercard Visa Card PayPal နဲ့ထုတ်လို့ရတယ် Payoneer တို့ Square တို့ Nestela တို့ Ecopizza နဲ့ထုတ်လို့ရတယ်ပေါ့နော် American Express နဲ့ထုတ်လို့ရတယ် Payer နဲ့ထုတ်လို့ရတယ် Payoneer နဲ့ထုတ်လို့ရတယ်အဲ့လိုမျိုးဒါကြတော့ငွေထုတ်တဲ့နီလန်းက10ခုလောက်ရှိတယ်2 4 6 8 10ခုရှိတာပေါ့နော်ကိုက PayPal သုံးတယ်ဆိုရင် PayPal နဲ့ထုတ်လို့ရတယ်ပေါ့နော်Payer သုံးတယ်ဆိုရင် Payer နဲ့ထုတ် Payoneer နဲ့သုံးတယ်ဆိုရင် Payoneer နဲ့ပတ်စံထုတ်လို့ရတယ်ဒါဆိုရင် grant အနည်းဆုံးကတော့900ဖြစ်ရမယ်နော်အဲ့ဒါကိုဘယ်မှာကြည့်လို့ရလဲဆိုတော့ကျွန်တော်တို့ deposit မှာတစ်ချက်တော့ကြည့်မယ်deposit မှာကျွန်တော်တို့ deposit ထည့်ထားတာမရှိဘူး withdraw နဲ့ပတ်သက်တာရောနားလည်ပြီလို့ထင်တယ် withdraw မှာနားလည်ပြီကျွန်တော်တို့ကဒီ20နဲ့20ခွန်ဒါသမ8 grant ပဲရှိသေးတာပေါ့နော်ကျွန်တော်ပတ်စံထုတ်လို့မရသေးဘူး your level ကိုတော့မယ် your level မှာဆိုရင်ကျွန်တော်တို့က level ဘယ်လောက်ထိရောက်နေပြီလဲဆိုတော့ current level မှာကြတော့6ပေါ့နော်6ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ6ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့တစင်းစီသူကတက်တော့မှာဖြစ်ပါတယ်နော်အဲ့လိုဆိုရင် referral ရယ် lottery ကိုတစ်ချက်ပြန်တော့မယ် lottery မှာ win chance က lottery မှာကျွန်တော်တို့နိုင်ထားတာမရှိဘူးreferral ကိုတစ်ချက်ဝင်ကြည့်ပါမယ်เนาะ referral မှာကြတော့ကျွန်တော်တို့ရဲ့ referral link ပေါ့เนาะဒီ link ကိုကျွန်တော်ရဲ့ video description မှာထည့်ပေးမယ်အဲ့ဒီကနေပြီးတော့ဝင်လိုက်ပေါ့เนาะဝင်ပြီးတော့အဲ့ဒီ link ကနေပြီးတော့ဝင်ပြီးတော့ဒီ GramFree မှာ sign up လုပ်လိုက် sign up လုပ်ပြီးတော့ကျွန်တော်တို့စတင်ပြီးတော့အလုပ်လုပ်လို့ရပြီဖြစ်ပါတယ်တခြားတငယ်ချင်းတွေကိုဖိတ်ခေါ်တဲ့ link ပေါ့เนาะဒီ link ကိုတခြားတငယ်ချင်းတွေကိုပေးမယ်ပေးပြီးတော့ဒီ GramFree ဆိုတဲ့ website မှာအလုပ်လုပ်ခိုင်းမယ်အလုပ်လုပ်လို့ရှိရင်ကျွန်တော်တို့ကသူအလုပ်လုပ်တဲ့အတွက်ကိုကျွန်တော်တို့ကိုသူက commission ပေးတယ်ပေါ့နော် GramFree ကနေပြီးတော့ commission ပေးတယ်အဲ့လိုဆိုရင်ကျွန်တော်တို့တငယ်ချင်းတွေကိုလည်းဖိတ်ထားဖို့လိုတယ်တငယ်ချင်း100လောက်ကိုဒီ GramFree ကျွန်တော်တို့ရဲ့ referral link ကနေပြီးတော့ဝင်ပြီးတော့အလုပ်လုပ်မယ်ဆိုရင်ကျွန်တော်တို့ကဒေါ်လာတွေရဖို့ဟာအချိန်ပိုမြန်တာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ကဒီ GramFree နဲ့ပတ်သက်ပြီးတော့တော်တော်ကိုနားလည်မယ်လို့ထင်ပါတယ်เนาะနောက်ထပ်ကိုဝင်ပြီးတော့အလုပ်လုပ်ကြည့်ပါပေါ့နော်နောက်ထပ်ကျွန်တော်တို့တွေတစ်နှစ်လောက်လုပ်လိုက်တဲ့အခါမှာကျတော့သူမလုပ်တာနဲ့ဆိုင်ရင်ဒေါ်လာတွေအများကြီးရလာမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နေတဲ့ဆိုရင်တော့ like and share လေးဖြင့်အားပေးခဲ့ပါဦးเนาะနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ